ဝိထုဖတ်သူများအပြင်းထွက်သွားတယ်ဒုက္ခပါပဲသူညီးလိုက်မိကြာမှလားကြာမယ်တော့မထင်ပါဘူးပြန်လာမှာပါဒါမဲ့တေချာတော့မပြောရဘူးသူ့အကြောင်းလေးကိုဆက်တည်သားပဲအပြင်ရောက်တာနဲ့ခြေထောက်မှာဘွေပေါက်သွားတာသူပကုံးနှစ်ဖက်ကိုတွန့်ပြလိုက်သည်ဒါဆိုလည်းမဆောင်တော့ဘူးလေကျွန်တော်ခမည်းကိုပဲပစ္စည်းအော်ဒါမှာထားခဲ့မယ်ရမလားရပါတယ်တည်တည်ချာချာပြောပြပါယူနေကြ sex မဟုတ်ဘူးအိတ်ထက်သေးတာအဲ့ဒါဆိုသူသိပါတယ်အရင်တော့ကလည်းမှာဘူးတယ်အခုအရေးအတွက်ကတော့200လို့ဟုတ်ကဲ့စိုက်သေးနော်အခု200ဒါဆိုရပါပြီအော်ရေမွေးပလင်းနဲ့မားနေဦးမယ်အခုဟာခေါင်းလေးစီပလင်းလေးအတွက်အော်ဟုတ်ကဲ့စိတ်ချပါကျွန်မပြောပြပါမယ်သူလည်းသိမှာပါကိုစိတ်ရေမွေးမလုပ်တော့တာကြာပြီပဲစိတ်ချကျွန်မပြောပြမယ်ဒါဆိုကျွန်တော်သွားတော့မယ်မဝင်တော့ဘူးလားမိုးတွေလည်းအရန်အုံနေတယ်မိုးလဲခိုရင်သူ့လည်းစောင့်ရင်စောင့်ကြည့်လိုက်အောင်ပေါ့မဝင်တော့ဘူးဗျာကျွန်တော်လည်းအိမ်ပြန်မိုးချုံနေမှာဆိုတယ်ခမားပဲမှာပေးလိုက်ပါတော့အရေးတော့ကြီးတယ်ဖောက်တယ်တွေကရေအတွက်ပူတောင်းလို့ကြားဖြစ်လာမှရတာဆက်တော့ပြောပြပါဦးစိတ်ချပါရှင်သူလည်းတခြားပလင်းဖုံးတွေအော်ဒါမရှိရင်2ရက်အတွင်းပြအောင်လုပ်မှာပါကျွန်မပြောလိုက်ပါမယ်ကဲသွားမယ်ဆိုသွားရင်ကောင်းပြီထင်တယ်မိုးမိနေလိမ့်မယ်သူခေါင်းကြီးပြလိုက်၏ကျေးဇူးပဲအဲ့ဒါဆိုကျွန်တော်သွားမယ်ကျွန်တော်စီမှာထီးတော့ပါပါတယ်သူကအိမ်ငယ်လေးကိုကြောခိုင်းထွက်လိုက်စင်မှာခအေးလေတစ်ချက်ဝေးတိုက်သည်လေထဲမှာရေငွေ့တွေပါသည်ခြေကိုခက်သွက်သွက်လှမ်းနေစင်မှာပင်လမ်းကလေး၏စုံမှာကားများဥဒဟိုမောင်းနေသောကတ်တရာလမ်းမကိုလှမ်းမြင်လာရသည်လမ်းကလေးထဲမှသူမထွက်လာရခင်ခပ်ဖွဲဖွဲမိုးမုံတွေကျလာ၏ကားမတိုင်အောက်သို့ပြေးဝင်ရင်တက်ပြင်းမှုတ်ထုတ်လိုက်မိသည်ပစိုးအောက်ပိုင်းကတော့တော်တော်ရွှဲသွားပါပြီခုနကဒီလောက်သေးမိမထင်ခဲ့ခုတော့လီပါပါလာသည်ထီးကိုထောင်ကန်ရင်ရေတွေကိုစစ်ချသည်ထို့နောက်လက်ထဲမှစုကင်ထားလိုက်၏ပုံပြက်သွားသောစံမြင့်တချို့ကိုအနှဲငယ်သက်ချသည်ဂရီပါဖက်နှက်စီးလာတာတော်တော်ဆိုးတာပဲတဲတွေကရေဆိုပြီးကန့်ညိနေသည်သူခြေဖမိုးနှစ်ဖက်ကိုအနှဲငယ်ရှော့တိုက်ရင်သဲမြကိုခါထုတ်လိုက်သည်မှတ်တိုင်ထဲမှာလူ6ယောက်ပဲရှိ၏အချိန်ကအိမ်ပြန်ချိန်ထက်တော်တော်ကြီးကိုနောက်ကျနေပြီလေပတ်ဝန်းကျင်မှာမှောင်တင်တာထက်ပိုမှောင်လာ၏အဆက်မပြတ်သေးနေသောမိုးဆက်များကတိတိတတ်တာမြင်ကွင်းများကိုဝေဝါးနေစေသည်ကတ်တရာလမ်းပေါ်မှာမိုးဆက်လေးတွေအချိန်ပြင်းစွာဆော့ပြေးသွားတာကတော့ကြည့်လို့ကောင်းနေသည်မိုးတန်လေတံများစူညံနေခြင်းကြောင့်တော့တခြားဘာသာမျှမကြားရလောက်အောင်နားနှစ်ဖက်စလုံးထုံတိုင်းနေသည်သူကမီးပွိုင်းပမှကတ်တရာလမ်းအစုံကိုမျှော်ကြည့်သည်ကားတချို့ကတော့ရှေ့မီးများစူးစူးရှက်ရှက်ထွန်း၍မောင်းနှင်လာကြသည်ကိုယ်ပိုင်ကားတွေများ၏သူတို့ကမိုးဒီလောက်ရွာနေတာတောင်အရှိန်မလျှော့ကြ42အမြန်ရင်ကားနှစ်စီးရှေ့နောက်ဆင့်၍မောင်းလာတာမြင်တော့မှတ်တိုင်တွေကလူတွေလှုပ်လှုပ်ရှားရှားဖြစ်သွားကြသည်တစည်းကမရက်ဆင်းမဲ့သူမပါပြီးထင်သည်နောက်တစည်းကရက်သည်4ယောက်ဆင်း၏3ယောက်ထက်တက်အပြီးသူလိုက်၍ရတော့လဲသူနောက်ကကလေးတယောက်ချီထားသောအမျိုးသမီးကိုဦးစားပေးလိုက်ရသဖြင့်မှတ်တိုင်မှာသူကြံ့ခဲ့ရသည်သူလိုက်သွားရင်တော့ကလေးအမေညအမောင်နဲ့အိမ်ပြန်နောက်ကျနေမှာပဲဟုတွေးကကိုချင်းစာစိတ်ဝင်လာပြီးဖြစ်သည်သူကယောက်ျားတယောက်တည်းလွတ်လွတ်လပ်လပ်နဲ့ဘယ်ချိန်မှအိမ်ပြန်တိတ်ရေးမကြည့်ပါတခုပဲရှိသည်သူပိုက်စာနေ၏ဘာပဲဖြစ်ဖြစ်စိတ်ရှိထားရင်မှတ်တိုင်ထဲမှာလူ2ယောက်နဲ့အတူသူကားဆက်ဆောင်သည်မိုးကရွာနေစေကားကြီးတစ်စီးလောက်လာလိုက်ရင်တော့လူအားလုံးလိုက်နိုင်မှာပါပဲဒါပေမဲ့မိုးချိုးလာပြီးထင်သည်ကားပြက်သည်ဟိုဘက်ကလမ်းတစ်ဖက်မှာတော့ကိုကိုင်းဘက်သို့သွားမိ42လား45လားမသိကားကြီးတစ်စီးကသူတို့ရှေ့မှဖြတ်မောင်းသွားပြီးခက်လန်းလန်းကမှတ်တိုင်မှာရက်နေသည်လူတချို့ဆင်းလာသည်မှတ်တိုင်ထဲပြေးဝင်သူကဝင်တခါတည်းထီးတန်းဖွင့်ပြီးဆင်းသူဆင်းလာနှင့်လူတွေရှုပ်နေသည်ကိုသူလှမ်းမြင်ရသည်တချို့ကတော့သူတို့ဘက်သို့ကားလမ်းကိုဖြတ်ကူးလာကြပြီးလူနေတိုက်ခန်းများစီသို့ဦးတည်လျှောက်သွားကြသည်လူနေတိုက်ခန်းများအနီးမှာတော့လျှက်စစ်မီးအောင်နှဲငယ်ထိနေပါသည်သူရဲ့နေသည့်ကားမှတ်တိုင်မှာတော့မှောင်ရိပ်တန်းသည်ခုနကကားကြီးရက်သွားသည့်လမ်းဟိုဘက်ကကားမှတ်တိုင်ဆိုပိုဆိုးသည်အဲ့ဒီလမ်းတစ်ဖက်မှာလူနေတိုက်ခန်းမှမရှိပဲတပ်တူတွင်ရုံးအဆောက်အဦများပဲရှိ၏
ထိုကားမတိုင်မောင်လေးထဲမှာခုနကားကြီးထဲမှာဆင်းလာသောမိန်းကလေးတဦးနှင့်ယောက်ျား3ဦးရှိနေသေးသည်ကိုမိုးသေးသေးကြားထဲမှသူလှမ်းမြင်လိုက်ရ၏သူ့အကြည့်ကိုလွှဲသည်သူစီးရမည်ကားလာရလမ်းဘက်ကိုပဲသူစောင့်ကြည့်သည်ရုတ်တရက်ခုနကားမတိုင်တဲကိုသူထက်ကြည့်မိသွားသည်ဒီမှာမတင်ကားစရာတစ်ခုကိုသူစတင်တွေးရှိခြင်းဖြစ်၏မိုးကစိတ်နစ်စရာကောင်းလောက်အောင်ရွာနေသည်ကားလိုင်းဟိုဘက်နှင့်ဒီဘက်မှတ်တိုင်နှစ်ခုကမျက်နှာချင်းဆိုင်ဆောက်လုပ်ထားခြင်းမဟုတ်ထို့ကြောင့်သူတို့နှင့်ကျွန်တော်အလန်းနည်းနည်းကွာနေသည်ပဝင်းကျင်ကလူသူကင်းမဲ့လျက်မှောင်နေသည်သို့သောအဖြစ်အပျက်တွေကိုသူတိတိကျကျမြင်ရ၏ယောက်ျား3ယောက်ထဲမှတစ်ယောက်ကမိန်းကလေးလက်ထဲမှချင်းနှောင်းကိုလှမ်းဆွဲသည်မိန်းကလေးကမပေးဘဲပြန်ဆောင်ဆွဲ၏ယောက်ျားတစ်ယောက်ကမိန်းကလေးပခုံးကိုလှမ်းကင်ရင်းလက်ကဝတ်ကိုပါဖမ်းကင်လိုက်သည်မိန်းကလေးကထိုလူ၏ပါးကိုလှင်းမြန်စွာပင်ဖျက်ရိုက်လိုက်၏မိန်းကလေးဒေါသတန်ပါသောအတန်ဆူးဆူးကိုပင်မိုးသည်မိုးပေါက်တန်များကြားမှသူကြားရ၏မိန်းကလေးကကားလမ်းကိုအလောတကြီးဖြတ်ပြေးလာသည်ထီးဖွင့်ပြီးသားဖြစ်၍တော်သေး၏ယောက်ျား3ယောက်ကထက်ချက်မကွာကက်လိုက်လာပြန်သည်ယောက်ျား1ယောက်၏ခြေလမ်းများတိတိတတ်တာရိုင်ရဲနေ၏သူနားလေလိုက်ပြီးသမီးရေးစားစကားများခြင်းမဟုတ်လင်းနဲ့မယားရန်ဖြစ်လိုက်ခေါ်ဇလံမဟုတ်မိန်းကလေးတယောက်နဲ့ယောက်ျားလေးတယောက်တည်းဤကိစ္စမဟုတ်ယောက်ျား3ယောက်ဤယာယီရန်ကားခြင်းကိစ္စထိုစဉ်မှာသူစီးရမည့်ဘတ်စကားသည်သူစောင့်နေသောမှတ်တိုင်ရှိမှထိုးရက်သည်သူနှင့်သူစောင့်နေသောလူ2ယောက်တက်လိုက်သွားကြသည်သူချန်နေရစ်ခဲ့၏ယခုချိန်မှာသူဆုံးဖြတ်ချက်မှန်ကန်သည်ဟုယတိပြတ်သူယုံကြည်နေမိသည်အဘဲကြောင့်ဆိုသောမိန်းကလေးကိုသူအကဲခတ်ပြီးပါပြီစပင်ကိုနောက်မှခတ်သေးသေးထုံထား၏နှကန်းခက်ဖြော့ဖြော့ဆူထားသည်နိုးနေအောင်အနှွေးတဲ့လက်ရှိကိုအပေါ်ခြေသည်တစ်လုံးတက်၍ဝစ်စင်ထားသည်ထီးကတမန်အနှိပ်အောင်ခောက်ထီးချင်းအောင်ထဲမှာဗလာဆောက်တွေတချို့ထည့်ထားသည်ဖက်နှက်ကအဖြူရောင်အပါဒါဟာရိုးရိုးသားသားမိန်းကလေးတယောက်ပဲသူထီးကိုဖွင့်ပြီးမှတ်တိုင်အောက်မှထွက်၍ခြေလမ်းအနှင်းငယ်လှမ်းပြီးသောအခါမိန်းကလေးရှိမှသူရောက်ရှိနေပြီသူကမိန်းကလေးချင်းအောင်ဆွဲယူလိုက်သည်နောက်ကယောက်ျား3ယောက်ရက်လျက်ငေးကြည့်နေကြသည်မိန်းကလေးကမျက်ဝန်းများဝိုင်းလျက်အံ့ဩတကြီးသူ့ကိုမောကြည့်နေတော့ပေးလေချင်းအောင်ဘာကြောင့်ကြည့်နေရလဲအစောနောက်ကြလို့ကိုလာကြူတာသူပြောစကားကလူရာထက်ပူချေပါသည်သို့တော့သူကြောက်နေ၏ရုတ်တရက်မိန်းကလေးကမျက်တောင်များတစ်ဖြက်ဖြက်ခတ်နေ၏နှကန်းတွေမပွင့်တပွင့်လှုပ်သည်ဘာလို့လာကြွရတာလဲမိုးရွာနေတာကိုအလကားတက်တက်ဆိုခံနေသူအံ့ဩသွား၏သို့တော့အခြေအနေကစိတ်ချလောက်ဖွယ်မဟုတ်သေးသူစကားဆက်ပြောရသည်ကဲလာလီသွားမယ်ကိုထမင်းမစားရသေးဘူးအစိုးကိုစောင့်နေတာကိုမာတာပါလားအဲ့တော့မေးလာတယ်ဒီနေ့မိုးရွာတော့ဘုရားကျော်ဆိုင်လည်းမထွက်ဘူးနဲ့တူတယ်ဒါပေမဲ့စမူစာတော့ဝယ်လာတယ်စမူစာလည်းတုတ်ဆိုင်ကောင်းပါတယ်ကွာရပါတယ်ဗျာရပါတယ်သူတို့နှစ်ယောက်ဘေးချင်းကက်လျက်လျှောက်လာစေနောက်ကယောက်ျား3ယောက်ကဆက်လိုက်လာနေသေးသည်ထိုစဉ်မှာပင်မိန်းကလေးကမယုံကြည်စရာကောင်းလောက်အောင်အပြုမှုတစ်ခုကိုပြုလုပ်လိုက်ခဲ့၏သူ့လက်မောင်းကိုလှမ်းချိတ်လိုက်ခြင်းဖြစ်၏ဖြည်းဖြည်းသွားကွာလုံကြီးရေဆိုနေတော့ရှောက်လို့မကောင်းသူခုနကစောင့်နေသောကားမှတ်တိုင်သို့ပြန်ရောက်လာသည်သူနှင့်မိန်းကလေးတို့နှစ်ယောက်ကဆက်လျှောက်၏မျက်တောင်နီနီနှင့်ခြေလက်အရိုင်ဆုံးယောက်ျားတစ်ယောက်ကဆက်လိုက်လာမည်အပြုအပေါ်နှစ်ယောက်ကဆွဲထားကြ၏ဆက်လိုက်မလာကြတော့သူတောင်ယခုမှတက်ပြင်းချရသည်မိန်းကလေးကလက်ချောင်းတွေတုန်နေ၏လမ်းတစ်ခုကိုကြော်ဖြတ်မိအပြုမိန်းကလေးကအိတ်လန်းဟုတိုးတိုးကပ်ပြောသဖြင့်သူ့ခြေလမ်းများအချိန်မီရက်ကပြန်ကွေ့ဝင်လိုက်ရ၏သူတို့အဖြစ်ကိုကြည့်ကသူ့ဟာသူရေမောလိုက်မိသည်မိန်းကလေးကထိုခါကျမှနောက်ကလူများမရှိတော့သည်ကိုတေးချောင်းလှည့်ကြည့်ပြီးသူနှင့်အတူလိုက်ရတော့သည်သူပြောလိုက်၏အခုမှပဲရင်နိုင်တော့တယ်အင်းလေခုနေရတော့အရန်ကြောက်တာထိုချိန်တွင်မိန်းကလေးလက်သည်သူ့လက်မောင်းမှမရှိတော့သည်ကိုသူတီးလိုက်ရသည်ကျွန်တော်လည်းကြောက်တာပဲသူတို့က3ယောက်လေထိုခါကျမှမိန်းကလေးအရေးရက်ကကျေးဇူးတင်ပါတယ်ဟုပြောသည်ဒီလိုချိန်ဒီလိုနေရာမှာခမည်းကြောက်ထဲသွားလာဖို့မကောင်းဟ
ဟုတ်ကဲ့ဒီနေ့ခါတိုင်းထက်နည်းနည်းပိုနောက်ကျသွားလို့ပါခမရခုနလူ3ယောက်ကိုသိသလားဟင်းမသိပါဘူးဒါပေမဲ့သူတို့လိုက်ရင်နေတာ3ရက်ရှိပါပြီဒီနေ့ကတကယ်ဆိုးတာသူတို့အရက်တွေတောက်ထားတယ်လေတောင်းကလာလူတွေပါအဲ့ရနေဒီတီလိုက်နောက်ရှစ်တာကျွန်တော်မိတာစိတ်မဆိုးနဲ့တော့ဆက်စုတာမဟုတ်ပါဘူးခမရတောင်းကလာကိုဒီချိန်ထိဘာသွားလောက်တာလဲရပါတယ်မေးပါကျမကျူရှင်သွားပြတာ3ခရက်ကွက်မှာအရင်ကမနေ့ပိုင်းတွေပဲပြခဲ့ရတာပါအခုမှကျမတပည့်လေးတွေကပထမအစမ်းစာမွဲတွေကိုမနေ့မှဖြီးနေကြရလို့ညဘက်သွားပြရတယ်3ရက်ရှိပြီဆိုတော့နောက်2ရက်ပဲလိုပါတော့တယ်ညဘက်သွားပြဖို့မနေ့ပြန်နေတဲ့ဘက်ကညတွေဘယ်လိုလုပ်မလဲဟိုလူတွေထက်လိုက်လာရင်သူမကရေးလိုက်ပြီးမှကျမနောင်လိုက်ရသွားပါပြီမောင်လေးကိုလာကြိုခိုင်းရမှာပေါ့မောင်လေးကသူက10တန်းအောင်ပြီးပါပြီဒါမဲ့ထွားတယ်အားကိုးရမှာပါသူတို့နှစ်ယောက်ဆိုတော့အတူတူရေးလိုက်မိကြသည်သူမဆက်ပြောသည်အဲ့ရှိတိုက်ကကျမတို့တိုက်ပဲတတိယတဲ့ညာဘက်ခန်းဒါဆိုရပါပြီကျမတို့လည်းမပို့ပါနဲ့တော့ဒီနာတိုက်ခန်းနေအားလုံးလိုအတိတွေကြီးပါပဲနောက်ကျုံကျမတို့အိမ်ဝင်လေပေါ့နောက်ကျုံမှဝင်လေခိုင်းခြင်းဖြစ်သည်ယခုမှတိုက်ရှိအထိလိုက်ဖို့ပေးစီခြင်းပုံမရထို့ကြောင့်သူရက်လိုက်သည်မိုးတန်ငယ်ဆဲသွားပြီဖြစ်၏ဒါနဲ့ကိုဘသူလို့ပဲမှတ်ထားလိုက်ပေါ့ရှင်သူမမျက်နှာအနှင်းငယ်ပြုံးသွားသည်ရှင်ကရောဒီရန်ကင်းမှနေတာပဲလားမဟုတ်ဘူးတာမွေမှာဒီကိုအလုပ်ကိစ္စတစ်ခုနဲ့လာတာအိုးအဲ့ဒါဆိုအိမ်ပြန်မှုမိုးရမ်းချုပ်နေပြီမိုးချုပ်ရင်ကားရမှာမဟုတ်ဘူးသွားတော့လေတာမွေဆိုတော့42cc 45cc ရောက်ပါတယ်45ကားကြီးကအိမ်မက်တိုင်မှာမလာဘူးနော်ကျွန်တော်သိပါတယ်ခုနကတည်းကအိမ်မက်တိုင်မှာကားဆောင်နေတော့ခမရတို့အဖြစ်အပျက်ကိုမြင်လိုက်တာအော်ဟုတ်လားသူမခုနအဖြစ်အပျက်ကိုပင်ထက်ဖြစ်နေသည်ဟုထင်မှတ်သွားသည်လားမျက်နှာလေးငယ်သွားကနှကန်းသားတွေတုံကြီးနေကြသည်သူမတူတူပြော၏ခုနကကျမတကယ်လန့်နေတာရှင်မလာရင်တော့ဆိုတဲ့အတွေးမျိုးကိုအခုတည်းကမတွေးရသေးဘူးကျမထပ်ပြောပြစီသိကျေးဇူးတင်ပါတယ်ရပါတယ်ကျွန်တော်ကတော့ပြန်တောင်းပန်ချင်သေးတာအခွင့်အရေးယူတဲ့သူလို့များထင်နေသလားလို့သူမမျက်နှာအောက်တုံးကုန်သွားသည်မဟုတ်တာဒီလိုထင်ရှင်ကိုအစကတည်းကစကားပိတ်ပြောခဲ့မှာပေါ့ထိုအခါကျမှသူရေလိုက်မိတော့သည်သူမလည်းရေ၏သူပြောလိုက်သည်ရေစရာလည်းကောင်းတယ်နော်စကားတိုင်ဖုံမှညီပါမလားလို့အင်းလေးစုံနေတာပဲဘုရားကျော်လဲပါတယ်စမူစာတုတ်လဲပါတယ်တွေးကြည့်လေရေးချင်းလေးပဲဗါတယ်အစောတွေဟုတ်လားသူမကပြောရင်ရင်နေပြန်လေသည်သူလည်းသူ၏ပါစက်မှပေါက်တက်ကရထွက်လာသောစကားများကိုယ့်အကူပြန်တွေးကရှက်ရည်ရည်နေမိ၏တကယ်ကခမည်းကျွန်တော်ကြီးစုမတင်နဲ့လေကိုပြန်ကြီးစုတင်အရေးကဲဖမ်းပြီးအခွင့်အရေးကိုအသုံးချတတ်တဲ့ခမည်းဖြတ်ထိုးညံကိုခမည်းပြန်ကြီးစုတင်ရှင်ရောဒီလိုကြံကြံပန်းပန်းစကားတွေဘယ်လိုလုပ်ပြောတတ်နေရတာလဲသူရေလိုက်သည်ကျွန်တော်ကဝိထုတွေအတိုင်းလုပ်ကြည့်တာဟုတ်တော့ကျမကလည်းဝိထုတွေကပဲချော်လဲရောထိုင်နေအတက်ရလာတာနှစ်ဦးသားရေမိသွားကြ၏ဒါဆိုဟို3ယောက်ကရောဝိထုတွေကလိုပဲလိုင်းနောက်ရှက်ကြတာဖြစ်နေဦးမယ်သူ့စကားကြောင့်ဟဲပက်ပက်ရေမိကြသည်သူမကဖြည့်ပြော၏ဒါပေမဲ့ဝိထုတွေကနဲ့အပြင်မှာမတူတော့တာသူတို့မသိနိုင်တော့ဘူးပေါ့သူကရေလိုက်ပြီးဟုတ်တာပေါ့ဟုပြောလိုက်သည်ခက်ဖွဲကြနေသောမိုးဆက်တွေအောက်မှာသူနှုတ်ဆက်လိုက်သည်သူမကကျေးဇူးတင်စကားကိုတတိယချိန်မြောက်မပြောခင်သူလှည့်ထွက်လိုက်သည်ခြေလမ်းနဲ့ငယ်လှမ်းပြီးသွားမှစိတ်ကဝေခွင်းမရဖြစ်နေစင်မှာပင်သူနောက်သို့လှည့်ကြည့်လိုက်မိဒါသူ့အမားပဲဖြစ်သည်သူမသူ့ကိုပြန်လှည့်ကြည့်မနေပါသူမနေထိုင်ရာလေးတဲ့အဆောက်အဦစီသို့ကြောခိုင်းလျက်ထွက်ခွာသားနေသည်ကိုသာသူတွေ့ရလေသည်သူမနဲ့ပတ်သက်တာသူ့မှာဘာကြံခဲ့တယ်လဲဆိုတာကိုပြတယ်လဲသူလိုက်ရှာသည်ပတ်စံရေးဖြစ်ဖြစ်လက်ခံပွားလေးဖြစ်ဖြစ်ပေါ့အိုးသူဘယ်လိုဖြစ်သွားရတာပါလိမ့်မယ်ဒီမင်းကလေးနဲ့ပြန်လဲဆုံတွေ့ဖို့လိုသေးလို့လားဒါနဲ့နေပါအောင်သူတော်တော်ညံ့သွားတာပဲကို့နာမည်တော့ကိုမပြောခဲ့ဘူးသူ့နာမည်ကိုသိဖို့ဝေးစွာဟောသူမနေတဲ့တိုက်တောင်အခုမီးတွေလင်းထိန်နေတဲ့တိုက်ခန်းပေါင်းများစွာတွေကဘဲတိုက်လဲဆိုတာမမှတ်မိတော့ပါလားအိုးသွားစမ်းပါမမိတော့ဘာလို့ရမှာလဲငါနဲ့ဝိတုတွေဖတ်တာများသွားပြီထင်တယ်မုံနီလွင်ရွှေမြူတီရုပ်စုံမဂ္ဂဇင်းအမှတ်33ဇူလိုင်လ1992